ဒါလေးကျွန်တော်မေးတဲ့လူတွေလည်းရှိလို့ပေါ့နော်ကျွန်တော်တို့ဒီ SketchUp မှာဆိုရင်ဒီမှာခေါင်းမိုးချိုးတဲ့အခါမှာခေါင်းမိုးကိုကျွန်တော် 3D ဆွဲတဲ့အခါမှာပေါ့နော်ကျွန်တော်အမိုးတွေ 3D ဆွဲတဲ့အခါမှာဒီတူးတွေလည်းသုံးတယ်ပေါ့နော်တခြားတူးတွေလည်းရှောက်သုံးကြည့်တယ်ဒီလေးဘက်လေးတန် slope တွေမညီအောင်မျိုးပေါ့နော်ကျွန်တော်တစ်ဖက်နဲ့တစ်ဖက်ဒီဘက်နဲ့ဒီဘက်ကျွန်တော်တို့မတိမတာလေး slope တွေမတူတာမျိုးပေါ့နော်ပြီးရင်ကျွန်တော်တို့အတိုင်းအတာအတိအကျရဖို့နည်းနည်းလေးခက်ခဲတာမျိုးတွေပေါ့နော်အဲဒီ SketchUp မှာဖြစ်တယ်လို့ပြောရဲပေါ့နော်အဲ့ဒါကိုကျွန်တော်အလွယ်ဆုံးနည်းနဲ့ပဲပေါ့နော်ကျွန်တော်ဒီမှာဒီအမိုး 3D ကိုကျွန်တော်တို့ဒီ slope တွေလည်းအကုန်root slope တွေလည်း၄ဘက်လုံးပေါ့နော်အကုန်ညီအောင်ကျွန်တော်တို့ဒီအတိုင်းအတာတွေလည်းအတိအကျရအောင်ပေါ့နော်ဘယ်လိုချိုးမလဲပေါ့နော်ကျွန်တော်ဘယ်လို 3D ကိုဘယ်လိုဆွဲမလဲပေါ့နော်အဲ့လိုဟာလေးကိုကျွန်တော်အမိုးတွေကျွန်တော်ဘယ်လိုပုံစံမဲလာခေါင်းတွေဘယ်နှခုပဲပါပေါ့နော်ဒီမှာကျွန်တော်တို့ဒီ SketchUp ကိုကျွန်တော်တို့စသုံးတဲ့လူတွေပါဆွဲလို့အဆင်ပြေအောင်ပေါ့နော် light ဆွဲလို့အဆင်ပြေအောင်ဆိုပြီးတော့ကျွန်တော်တခြားကျွန်တော် tool တွေ plugin တွေကျွန်တော်သုံးမထားဘူးပေါ့နော်မသုံးမင်းနဲ့ကျွန်တော်တို့ဒီမှာ line tool လေးတစ်ခုလေးနဲ့ပဲကျွန်တော်အဆင်ပြေအောင်တိတိကျကျရအောင်ပေါ့နော် slope တွေရော length တွေရောကျွန်တော်တို့အကုန်တိတိကျကျရအောင်ဆွဲပြပေးပါမယ်ကျွန်တော်ဒီမှာဆိုရင်line tool လေးတစ်ခုပဲသုံးသွားမယ်ပေါ့နော်ကျွန်တော် line tool နဲ့line tool နဲ့ကျွန်တော်ဒီ eraser ပေါ့နော် eraser ကတော့ကျွန်တော်တို့ဒီမှာdelete key ပဲကျွန်တော်သုံးသွားမယ်ပေါ့နော်ကျွန်တော်ဒီမှာဒီကနေမယူတော့ဘူးကျွန်တော် line tool ကတော့ကျွန်တော်ဒီကနေယူပြီးတော့ကျွန်တော်သုံးမယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့အရင်ဆုံးတော့ plan လေးရှိဖို့လိုတာပေါ့နော်ကျွန်တော်တို့ plan လေးဆွဲထားဖို့လိုတာပေါ့နော်အတိုင်းအတာဒီကနေ့ plan လေးဆွဲထားဖို့လိုတယ်ပြီးရင်ကျွန်တော်တို့ဒီ root slope ကိုဘယ်လောက်ထားမလဲဆိုတော့အမိုးအဆောင်ပေါ့နော်ကျွန်တော်အမိုးဆောင်ပေါ့ဘေးဓာတ်ကြီးလာရင်ကျွန်တော်တို့ဒီလိုဘေးဓာတ်ကြီးလာရင်ကျွန်တော်အမိုးဆောင်မယ်အမိုးပေါ့နော်အဲ့ဒီအမိုးဆောင်ဘယ်လောက်ထားမလဲပေါ့နော်ထားမဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ဒီအမြင့်ဆုံးခေါင် height ကိုတွက်ထားဖို့လိုတာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာဒီအမြင့်ဆုံးခေါင် height ကဒီကောင်ဖြစ်လိမ့်မယ်ဘာလို့လဲဆိုတော့ဒီခေါင် line ကဒီအကျယ်ဆုံး span ပေါ့နော်အကျယ်ဆုံး span တော့ဒီ line နဲ့ဒီ line ရဲ့တဝက်တီတီကိုခွဲထားတာဖြစ်တဲ့အတွက်ကြောင့်ဒီကောင်ကအမြင့်ဆုံးဖြစ်ပါလိမ့်မယ်တော့ဒီအမိုးတစ်ခုထဲမှာဘယ်လိုပုံစံမျိုးဖြစ်ပေါ့နော်ကျွန်တော်တို့အမိုးတွေဘယ်လိုပုံစံမျိုးလာအကျယ်ဆုံး span ကိုခွဲထားတဲ့အလဲလေးနဲ့ခွဲထားတဲ့ခေါင်းလမ်းကိုကျွန်တော်တို့လိုက်ရှာပေါ့နော်အဲ့ဒါအမြင့်ဆုံးဖြစ်မယ်ပေါ့နော်အဲ့ဒီအမြင့်ဆုံး line ကနေကျွန်တော်တို့စဆွဲရမှာပေါ့နော်အဲ့မှာဆိုကျွန်တော်ဒီခေါင်းကြီးကခေါင်းမာကြီးဖြစ်လိမ့်မယ်ပေါ့နော်ကျွန်တော်ဒီ line နဲ့ကျွန်တော်ဒီ line ကိုခွဲထားတာပေါ့နော်အလဲတဲ့တွေကကျွန်တော်ဒီကောင်ပေါ့နော်အခြေဆုံး span ကိုခွဲထားတဲ့ဒီ line ပေါ့နော်ဒီ line ကိုတည်ဖို့ရနောက်ပြီးတော့ကျွန်တော်တို့ဒီ SketchUp မှာဆိုရင်ဒီလို plan လေးတစ်ခုရှိဖို့ရပေါ့နော်အဲ့ဒါလေးတော့ကျွန်တော်တို့လိုအပ်ပါတယ်ဒီ plan ရှိဖို့ကကျွန်တော်တို့ SketchUp နဲ့ဆွဲလိုက်ရင်လည်းရတယ် SketchUp နဲ့ဆွဲမယ်ဆိုရင်လည်းကျွန်တော်တို့ဒီအများကြီးတူးတွေသုံးကြမလို့ပေါ့နော်အတိုင်းအတာလေးတွေကျွန်တော်သိလို့ရှိရင်ကျွန်တော်ဆွဲသွားလို့ရတယ်ပေါ့နော်ကျွန်တော်ဒီ line တွေကတော့ကျွန်တော်45ဒီဂရီဆွဲရပါမယ်ဒီ top view ကနေကြည့်ရင်ကျွန်တော်တို့ဒီ line တွေကတော့45ဒီဂရီပေါ့နော်အကုန်လုံး45ဒီဂရီ line တွေရယ်ကျွန်တော်တို့ဒီ horizontal vertical line တွေရယ်ပေါ့နော်ဒါတွေပဲပါမှာပေါ့နော်ကျွန်တော်တို့ဒီမှာဒီ sample လုပ်ပြမယ်ဒီ view plan ကိုပေါ့နော်ကျွန်တော်တို့ဒီအမိုး plan view ကိုကျွန်တော်ဒီ SketchUp မှာမဆွဲတော့ဘူးပေါ့နော်ကျွန်တော် AutoCAD မှာဆွဲပြီးသားရှိတယ်ကျွန်တော် AutoCAD ကနေ import လုပ်လိုက်မယ်ပေါ့နော် AutoCAD ကနေ import လုပ်ပြီးတော့ဒီထဲမှာကျွန်တော်တို့ဆက်ပြီးတော့လုပ်တာပေါ့နော်ကျွန်တော်တို့ AutoCAD နဲ့ကျွန်တော် 2D ဆွဲထားတဲ့ဟာလေးကိုကျွန်တော်ဒီထဲကို import လုပ်လိုက်ပါမယ်အဲ့ဒါကျွန်တော်ဒါလေးကိုပြန်ဖြတ်လိုက်မယ်ပေါ့နော်အဲ့ဒါဆိုကျွန်တော်တို့ဒီမှာ AutoCAD ပေါ့နော်ကျွန်တော်ဒီ AutoCAD ဆွဲထားတဲ့ဟာလေးရှိတယ်ပေါ့နော်ဒါလေးကိုကျွန်တော် import လုပ်လိုက်ပါမယ် import လုပ်မယ်ဆိုရင်ကျွန်တော် file ထဲကနေကျွန်တော်တို့ဒီမှာ import ပေါ့နော်ကျွန်တော် import ကနေကျွန်တော်တို့ဒီမှာတကယ်လို့ကျွန်တော်တို့ SketchUp file ချင်းဆိုရင်တော့ကျွန်တော်တို့ import လုပ်မယ်ဆိုရင်တော့ဒီမှာ SketchUp ကိုရေးရမှာပေါ့နော်ကျွန်တော်တို့ကဒီ AutoCAD file ကိုဒီ SketchUp ထဲကိုထည့်မှာဆိုတော့ကျွန်တော် import မှာကျွန်တော်တို့ဒီမှာ AutoCAD ကိုရေးပြီးပေါ့နော်ကျွန်တော် AutoCAD ကိုရေးပြီးတော့ကျွန်တော်ဒီမှာ AutoCAD file ပေါ့နော်ကျွန်တော်တို့ import လုပ်မှာ AutoCAD file ကိုကျွန်တော်ရေးပြီးတော့ကျွန်တော်ဒီမှာ import လုပ်လိုက်ပါမယ်ပြီးကျွန်တော်ဒီမှာဒီကောင်ကတော့ close ပေါ့နော်ဒါဆိုကျွန်တော်ဒီထက်ရောက်လာပြီပေါ့နော်ဒီထက်ကိုကျွန်တော်ရောက်လာပြီဆိုရင်ကျွန်တော်ဒီမှာဒီလိုကတိုင်း component အနေနဲ့ရောက်လာတာပေါ့နော်ကျွန်တော်ဒီ component ကိုခွဲပြီးတော့ component ကို explode လုပ်သုံးပြီးတော့ဒီ line တွေကိုပြန်သုံးရင်လည်းရတာပေါ့နော်ဒီမှာတော့ကျွန်တော်တို့ကဒီ component ဖြစ်နေတော့ line တွေကျွန်တော်တို့ 3D ကလိုအပ်တဲ့ line တွေကျွန်တော်ပြန်ဆွဲရမှာပေါ့နော်အဲ့ဒါဆိုတော့ကျွန်တော်ဒီမှာကျွန်တော်တို့ဒီမှာ explode မလုပ်တော့ဘူးเนาะဒီ component အတိုင်းပဲကျွန်တော်ဒီဟာကိုအခြေခံပြီးကျွန်တော်ဆွဲမယ်ပေါ့เนาะအဲ့ဒီမှာကျွန်တော်ဒီအမြင့်ဆုံးခေါင် line ကိုတည်ရပြီးရင်ကျွန်တော်ဒီအဲ့ဒီခေါင် line ကဘယ် line ခွဲထားလဲပေါ့เนาะကျွန်တော်ဒီ line 2 line ကိုခွဲထားတယ်ပြီးရင်ဒီခေါင် line ကနေဆက်သွားတယ်
ကျွန်တော်45ဒီဂရီအဆောင် line တွေကကျွန်တော်တို့ဒီမှာဒီတောက်တွေကိုသုံးနေပေါ့နော်ဒီ line ဆိုကျွန်တော်ဆက်သွားကျွန်တော်ဒီတောက်အောင်သုံးမှာပေါ့နော်အဲ့ဆိုဒီနေရာကိုသုံးမယ်ဒီနေရာနဲ့ကျွန်တော်တို့တက်တဲ့ဆက်သွယ် line ဒီအနားပေါ့နော်အဲ့ကျွန်တော်ဒီအနားကိုပြန်သုံးရမယ်ပြီးရင်ကျွန်တော်တို့ဒီကောင်လည်းအဲ့လိုတက်တဲ့ဆက်ဆိုရင်ဒီနားပေါ်မှာဒီနေရာမှာပေါ့ဒီနေရာကနေကျွန်တော်တက်တဲ့ဆက်ဆိုရင်ဒီဘက်ပေါ့နော်အဲ့ဆိုကျွန်တော်တို့ကဒီနားနဲ့ဒီနားနဲ့ပေါ့နော်အဲ့ဒါတွေကိုကျွန်တော်သုံးချရမယ်ပေါ့နော်အဲ့ဆိုကျွန်တော်ဒီမှာဒီလိုကျွန်တော်တို့ဆွဲလိုက်မယ်ပေါ့နော်ဒီ SK နဲ့ဆွဲမယ်ကျွန်တော်ဒီဘက်တစ်ခုဆွဲမယ်ကျွန်တော်ဒီကောင်ကိုကျွန်တော်ဒီလိုဆွဲမယ်ပြီးရင်ကျွန်တော်ဒီဘက်ကိုဆွဲမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီမှာ main ခေါင်အုပ်ထားတဲ့ area လေးရပြီပေါ့နော်ကျွန်တော်အဲ့ဒီ area ကို grammar ကိုစပြီးအသုံးချပြီးတော့ဆွဲသွားမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာအဲ့ဒါလေးရပြီဆိုရင်ကျွန်တော်တို့ဒီမှာဒီ line ပေါ့နော်ကျွန်တော်ဒီ line ကကျွန်တော်တို့ဘယ်လောက်အမြင့်ကျွန်တော်အပေါ်တက်ရမလဲဆိုတဲ့ဟာပေါ့နော်အဲ့ဒါလေးကျွန်တော်လိုပါမယ်အဲ့ဒါကကျွန်တော်တို့ဒီဂရီဘယ်လောက်စောင်းမလဲဆိုတဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့အမြင့်ကထွက်လာမှာပေါ့နော်ဒါလို့ကျွန်တော်တို့ကအမြင့်ကိုပုံတည်ထားမယ်ဒီဂရီကိုအရှင်ထားမယ်ဆိုရင်လည်းရတယ်ပေါ့နော်ကျွန်တော်တို့အမြင့်10ပဲမြင့်10ပြီးကျွန်တော်ပေးလိုက်ပေါ့နော်ပြီးမှကျွန်တော်တို့ဒီဂရီကရသလောက်ပေါ့နော်အဲ့လိုလုပ်လို့လည်းရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီဂရီနဲ့အတိအကျတွက်ထားတယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်ဒီမှာ AutoCAD မှာကျွန်တော်ဆိုရင်ဒီဂရီဒီအလံလေးနဲ့ပေါ့နော်ကျွန်တော်ခေါင်း line နဲ့ကျွန်တော်တို့ဒီပေါ့နော်ကျွန်တော်ဒီ dynamic ဒီ line တစ်ခုကိုကျွန်တော်ယူလိုက်တယ်ပြီးရင်အဆောင်လေးနဲ့တွက်ပြီးတော့ကျွန်တော်တို့ဘယ်လောက် height ရလဲပေါ့နော်ခေါင်း height ကဘယ်လောက် height ရလဲဆိုတော့ကျွန်တော်တွက်ထားတာလေးရှိတယ်ပေါ့နော်အဲကျွန်တော် AutoCAD မှာလည်းကျွန်တော်ဒီလိုလေးချဆွဲလိုက်တာပေါ့နော်အဲကျွန်တော်ဒီမှာဆိုရင်ကျွန်တော်ဒီကောင်ကိုကျွန်တော်35ဒီဂရီပဲကျွန်တော်ထားလိုက်တာပေါ့နော်အဲ့ဒါကိုကျွန်တော်တို့ဒီ35ဒီဂရီစောင်းလိုက်တယ်ကျွန်တော်ဒီကခေါင်းနဲ့ကျွန်တော်တပြက်မိနဲ့အကွာဝေးကနေကျွန်တော်တို့35ဒီဂရီစောင်းလိုက်တယ်အဲဒါဆိုကျွန်တော်တို့ခေါင်း height ဘယ်လောက်ရလဲဆိုတာဒီမှာထွက်လာတာပေါ့နော်အဲဒီမှာဆိုကျွန်တော်18ပေ6ပေါ့နော်18ပေ6ကျွန်တော်တို့မြင်ရမှာပေါ့နော်အဲဆိုကျွန်တော်တို့ဒီ line လေးကိုပဲကျွန်တော်တို့ယူပြီးတော့ကျွန်တော်ဒီအပေါ်ကိုဒီ blue exit အတိုင်းကျွန်တော်တို့ရအောင်ပေါ့နော်ကျွန်တော်တို့18ပေ6ပေါ့နော်ပြီးရင်ကျွန်တော်တို့ under ပေါ့နော်တစ်ခုရမယ်ပြီးရင်ကျွန်တော်ဒီမှာပေါ့နော်18ပေ6ပြီးတော့ဒီဆက်ပေးလိုက်ပေါ့နော်ကျွန်တော်ဒါလေးရပြီပေါ့နော်ဒါလေးရပြီဆိုရင်ကျွန်တော်တို့ဒီမှာဒီကောင်တွေကိုကျွန်တော်ဖြတ်လို့ရပြီပေါ့နော် control နဲ့တွဲပြီးတော့ကျွန်တော် select မှတ်ပြီးတော့ကျွန်တော်တို့ဒီမှာဖြတ်လို့ရပြီဒါဆိုကျွန်တော်တို့ဒီ main ခေါင်ဟာကြီးရသွားပြီပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာဒီနေရာတွေကနေပြီးတော့ကျွန်တော်တို့ဆက်ဆွဲလိုက်ပေါ့နော်အဲဒါကျွန်တော်တို့ main ခေါင်ရပြီပေါ့နော် main ခေါင်ရပြီဆိုကျွန်တော်ဒါလေးတွေဆိုတော့ပေါ့နော်ဒါလေးတွေအတွက်လည်းကျွန်တော်တို့အဲ့လိုပဲအောက်ကနေကျွန်တော်တို့ဆွဲထုတ်ခဲ့ရမယ်ပေါ့နော်ကျွန်တော်အောက်ကနေကျွန်တော် line လေးတွေဆွဲထုတ်အောင်ပေါ့နော်အဲ့ဒါကြတော့ကျွန်တော်တို့ကဒီအောက်ခြေက line တွေကိုကျွန်တော်လှမ်းမြင်ရမှာရမှာလှမ်းမြင်ရမှာဆိုကျွန်တော်တို့ဒီမှာ tree box မှာပေါ့နော်ကျွန်တော်တို့ဒီမှာ tree box မှာကျွန်တော်ဒီ style နဲ့မှာကျွန်တော်တို့ဒီ style နဲ့ကျွန်တော် edit မှာပေါ့နော်ကျွန်တော်တို့ဒီ back end ဆိုတာဒီမှာ back end လေးတွေကိုကျွန်တော်တို့ဒီ on ထားလိုက်မယ်ပေါ့နော်အဲ့ဒါဆိုကျွန်တော်တို့အောက်က line တွေပါကျွန်တော်လှမ်းမြင်နေရတယ်ပေါ့နော်ခဏကျွန်တော်တို့ back end လေး on ထားမယ်ပြီးရင်ကျွန်တော်တို့ဒီမှာ main ခေါင် line ကျလာတဲ့အဆောင်နဲ့ကျွန်တော်ဒီ horizontal တစ် line နဲ့စုံတဲ့နေရာပေါ့နော်အဲ့ဒီနေရာကနေကျွန်တော်အပေါ်ဆွဲတင်လိုက်မယ်ပြီးရင်ဒီမှာ blue exit အတိုင်းကျွန်တော်တို့တက်လာတယ်ပေါ့နော် blue exit အတိုင်းကျွန်တော်တက်လာတဲ့အချိန်မှာကျွန်တော်ဒီမှာ end ပေါ်ရောက်ရင်ရက်လိုက်ပေါ့နော်ဒါမှမဟုတ်ရင်ကျွန်တော်တို့တေချအောင်ဆိုရင်ကျွန်တော်အပေါ်ထိဆွဲတင်ခြင်းနဲ့တင်လို့ရတယ်ပေါ့နော်အဲ့ဆိုရင်အကုန်လုံးကျွန်တော်တို့အဲ့လိုပဲလိုက်လို့အောင်ပါပေါ့နော်ကျွန်တော်ဒီနေရာနေရာကြတော့ကျွန်တော်တို့ surface ပေါ်မှာကြာမှာပေါ့နော်ဒီနေရာကြတော့ကျွန်တော်တို့ line ပေါ်မှာကြာမယ်ဘယ်လို exit တိုင်းကျွန်တော်တို့ဒီလိုရမှာပေါ့နော်ကျွန်တော်ဒီထိတော့နားလည်မှပြင်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဒါရပြီဆိုရင်ကျွန်တော်ဒီ line ပေါ့နော်ကျွန်တော်ဒီ line အတိုင်းရအောင်ဆိုတော့ဒီလိုဆွဲလိုက်ရင်လည်းရတယ်ဒီဘက်ကဆိုရင်ကျွန်တော်ဒီအောက်ခြေကခေါင်း line အပေးပေါ့နော်အဲ့ဒါဆိုကျွန်တော်ဒီဘက်ကိုဆွဲထုတ်အောင်မယ် red exit တိုင်းပေါ့နော်ဒါဆိုကျွန်တော်ဒီလိုပေါ့နော် red exit တိုင်းကျွန်တော်အောက်ကိုလှမ်းရလိုက်ပေါ့နော်ကျွန်တော်အဲ့လိုရမယ်ကျွန်တော်ဒီဟာဆိုရင်လည်းအဲ့လိုပဲဒီကနေကျွန်တော်တို့ဆွဲထုတ်လိုက်မယ်ကျွန်တော်ဒီ green exit တိုင်းဆွဲထုတ်လိုက်မယ်ပြီးရင်ကျွန်တော်ဒီအောက်က
point ကိုကျွန်တော်လှမ်းရလိုက်ပေါ့နော်ရပြီးကျွန်တော် import တက်လိုက် re-exit ဖြစ်သွားရင်ကျွန်တော်တို့ရက်လို့ရပြီပေါ့နော်ဒီဟာလည်းအဲ့လိုပဲကျွန်တော်တို့ဒီမှာဒီကနေကျွန်တော်တို့ဒီ right exit တိုင်းဆွဲထုတ်လိုက်မယ်ပြီးရင်ကျွန်တော်ဒီအောက်က point ကိုလမ်းရလိုက်မယ်ပြီးရင်ကျွန်တော် right exit တိုင်းရောက်ရင်ကျွန်တော်တို့အောက်က point နဲ့တည့်တဲ့နေရာမှာရက်လို့ရပြီပေါ့နော်ဒါဆိုကျွန်တော်ဒီလိုလေးတွေရပြီပေါ့နော်ဒီလိုလေးရပြီဆိုတော့ကျွန်တော်ပိုးနေတဲ့ဟာလေးကျွန်တော်ဖြတ်ပြလိုက်ပေါ့နော်ဒီကောင်ရဲ့ပေါ့နော်ကျွန်တော် control နဲ့တွဲပြီး select မှတ်လိုက်မယ်ပြီးရင်ဒီကောင်ရဲ့ပေါ့နော်ပြီးရင် delete ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့ဆက်ရုံပဲပေါ့နော်ဆက်ရုံပဲကျန်တော့တာပေါ့နော်ဒီကောင်ရဲ့ဒီကောင်ရဲ့ကျွန်တော်ဒီလိုလိုက်ပြီးတော့ဆက်ရုံပဲပေါ့နော်ကျွန်တော်ဒီမှာ၄ဘက်၄တန်ပေါ့နော်ကျွန်တော်တို့ line ၄ခုကျွန်တော်တို့ဘောင်ပိတ်မိအောင်တော့ကျွန်တော်တေချာလေးတော့လုပ်ပေးရအောင်ပေါ့နော်ဒီကလေးကြာကျွန်တော်တို့၄ဘက်မပြည့်ရင်တော့ကျွန်တော်တို့ဒီအသားဖြည့်မှာမဟုတ်ဘူးပေါ့နော်အသား auto ဖြည့်အောင်ဆိုပြီးတော့ကျွန်တော်တို့အဲ့လိုတော့လုပ်ပေးရအောင်ပေါ့နော်ဒီကောင်ကမလိုတော့ဘူးဆိုတော့ကျွန်တော်ပိတ်လိုက်မယ်ပေါ့နော်ကျွန်တော်ဒီ back end ကြီးကကျွန်တော်မလိုတော့ဘူးပေါ့နော် back end ကြီးမလိုတော့ဘူးအဲ့ဒါကြီးထုတ်လိုက်မယ်ပေါ့နော်အဲ့ဒါဆိုကျွန်တော်ဒီမှာရှင်းလင်းမြင်ရတာပေါ့အဲ့ဒါဆိုကျွန်တော်ဒီမှာဒီကောင်ဆိုရင်ကျွန်တော်တို့ဒီမှာ3ဘက်ပြေမှာအသားဖြည့်မှာပေါ့နော်ဒီကျွန်တော်ဒီကောင်ဆိုရင်ဒီလိုတစ်ခုဖြည့်မယ်ဒါဆိုကျွန်တော်၄ဘက်ပြေအောင်ပေါ့နော်ဒါဘယ်နေရာလိုနေလဲမသိဘူးပေါ့နော်ဒီစာလေးဆက်ပေးရပါမယ်ဒါဆိုကျွန်တော်တို့ရပြီပေါ့နော်ပုံလေးကတော့ကျွန်တော်ထွက်လာပြီတော့ဒီမှာတစ်ခုကြံသေးတယ်အဲဆိုကျွန်တော်ဒီကောင်ကိုလည်းအဲ့လိုပဲဆက်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီအောက်ကကောင်ကြီးကကျွန်တော်မလိုရင်ဖြတ်လို့ရတယ်ပေါ့နော်ကျွန်တော်ဒါကြီးကျွန်တော်ဖြတ်ပြလိုက်လို့ရတယ်ကျွန်တော်အဓိကလိုချင်တာကကျွန်တော်တို့ဒီ sound plane တွေပေါ့နော် sound နေတဲ့ကျွန်တော် plane ကြားတွေပဲကျွန်တော်လိုချင်တာပေါ့နော်တချို့ဟာတွေကကျွန်တော်တို့မလိုတဲ့ဟာတွေဖြတ်မှာပေါ့ sorry ဒီကောင်ကျွန်တော်မှတ်ပြန်ပြီးတော့ပေါ့နော်အဲ့မှာကျွန်တော်ဒီအောက်ကဒီဟာပဲဖြတ်ရမှာပေါ့နော်ဒါဒီ plane များကိုကျွန်တော်ဖြတ်ရမယ်ဒါဖြတ်ရမယ်ဆိုတော့ဒီ line လေးတွေဖြတ်လိုက်ရတယ်ပေါ့နော်တချို့ဟာတွေကျွန်တော်ဒီ line တွေဖြတ်ရမှာပေါ့နော်အဖြတ်ပဲထားရင်လည်းရတယ်ပေါ့နော်ဒါပေမဲ့ဒီအောက်ကရှင်းသွားအောင်ဆိုပြီးကျွန်တော်ဒီမှာတချို့ line တွေကိုဖြတ်လိုက်တာပေါ့နော် plane တွေပဲခြံခဲ့တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီဟာဆိုရင်မလိုဘူးကျွန်တော်ဒီဟာဆိုရင်မလိုဘူးပေါ့နော်ပြီးကျွန်တော်ဒီဟာမလိုဘူးပေါ့နော်ဒီလိုရတယ်ပေါ့နော်ဆိုဒီ line ကလည်းကျွန်တော်မှားဖြတ်မိတယ်ထင်တယ်ကျွန်တော်ဒီမှာဒါဆိုရပြီပေါ့နော်ဒါဆိုကျွန်တော်တို့ဒီမှာတချို့ဟာတွေကကြတော့တချို့ surface တွေကကြတော့ကျွန်တော်တို့ဒီကြောင်းမြန်လှမ်းပေးရလိုတယ်ပေါ့နော်ကျွန်တော်ဒီ surface လေးတွေကို control နဲ့ဖိပြီးကျွန်တော် select မှတ်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာ reverse ဖြည့်ပေါ့နော်ကျွန်တော်ကြောင်းမြန်လှမ်းပေးလိုက်ရင်ကျွန်တော်တို့ဒါဆိုအကြောင်းကတူးသွားမှာပေါ့နော်ကျွန်တော်တို့အဲ့ဆိုကျွန်တော်တို့ဒီတိုင်းလေးရပြီပေါ့နော်ဒီတိုင်းလေးရပြီဆိုကျွန်တော်တို့ဒါလေးကိုဒီပုံထုတ်ပေးလိုက်ပေါ့နော်ပုံထုတ်ပေးမယ်ဆိုရင်ကျွန်တော်ဒီမှာfile ထဲကနေကျွန်တော်တို့ဒီမှာ export တွေကနေ 2D graphic ပေါ့နော်အဲ့ဒီကနေပြီးတော့ကျွန်တော်တို့ဒီမှာ JPEG file တွေတစ်ခုထုတ်လိုက်မယ်JPEG ရွေးထားပြီးတော့ပေါ့နော်ကျွန်တော်လိုချင်တဲ့ကျွန်တော်တို့ site ကိုကျွန်တော် option မှာရေးပေါ့နော်လိုချင်တဲ့ site ကဘယ်လောက်ရှိလဲပေါ့နော်ကျွန်တော်ဒီမှာဒီ1500မှာ890ပေါ့နော်အဲ့လောက်ရှိတယ်ပေါ့နော်ဒီမှာ1590 890လောက်ရှိတယ်ပေါ့နော်အဲ့ဒါကျွန်တော်စိတ်ကြိုက်ရိုက်ထည့်လို့ရတယ်ပေါ့နော် HD site လိုချင်တာ Full HD site လိုချင်တာပေါ့နော် HD site လိုချင်တယ်လို့
1080 920ပေါ့နော်ဒီ Full HD ထားဆို1920 1280ပေါ့နော်အဲ့လိုမျိုးကျွန်တော်ဒီမှာရိုက်ထည့်လိုက်ပေါ့နော်ဒီကောင်ကတော့အခုကကျွန်တော်ဒီတိုင်းပဲကျွန်တော် OK ပေးပြီးတော့ export လုပ်လိုက်ပါမယ်ကျွန်တော်ဒါဆိုရင်ဒီဘက်ပုံလေးကျွန်တော်ထွက်လာတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီအတိုင်းအတာလေးတွေရောအကုန်လုံး slope တွေရောအကုန်လုံးကွက်တီညီတယ်ပေါ့နော်ကျွန်တော်တို့ AutoCAD နဲ့ဆွဲထားသလိုရပါတယ်